Hello ချစ်ရတဲ့ BB Family မိတ်ဆွေများအားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့ဒီ November လ4ရက်နေ့ရဲ့နေ့လည်ခင်သတင်းအချင်းချုပ်လေးတွေကျွန်တော်တို့တွားယူမှကြည့်လိုက်အောင်နော်နှစ်တလင်းမြို့နယ်ပြင်ပုံရွာမှာပြူစော်ရီတအုပ်ပြက်ခတ်ခံရပြီးတိတ်ဆုံးတရားဥပဒေနဲ့ထဏောင်းရွာအုပ်ချုပ်ရေးမှုမိုးနယ်နဲ့ကြံ့ဖက်ပါတီဝင်ကြော်ဦးတို့ပြက်ခတ်ခံရပြီးတိတ်ဆုံးဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အုပ်ချုပ်ရေးမှုတွေရတော့နော်တယောက်ပြီးတယောက်ရှင်းလင်းခံနေရတဲ့အခြေအနေဖြစ်ပါတယ်နော်မနေ့ကလည်းတင်ဆက်တဲ့အခါမှာအုပ်ချုပ်ရေးမှုတွေရှင်းလင်းခံတဲ့သတင်းတွေပါတယ်ပေါ့နော်အဲ့တော့အုပ်ကြီးတွေကတော့ဘဝတွေကမတွေးရစရာဖြစ်နေပါပြီနော်နောက်ထပ်သတင်းတစ်ပုဒ်ကတော့ပေါင်းတယ်တွင်စစ်တပ်ပေးထားသည့်လက်ပြပုံပောက်ကွဲကအုပ်ကြီးတိတ်ဆုံးနေကဲလာပြန်ပြီနော်အုပ်ကြီးတွေကတော့ပေါ့နော်အမသူစင်းနေသူရှော့တဲ့အခြေအနေဖြစ်ပါတယ်ဒါကတော့ပြည်သူတွေပေါ့နော်ငွေညစ်ဒီအကြမ်းဖက်လူမတရားစုဆောင်းတဲ့အုပ်ကြီးတွေအခုဆိုရင်တော့သူတို့လည်းရောက်လာပြီလို့ပြောမှာပေါ့နော်နောက်ထပ်သတင်းတစ်ပုဒ်ကတော့ကြောက်တကားစင်ယိုးခင်ကြီးရတယ်တဆွဲထားသောစစ်တပ်ကိုတိုက်ခိုက်မှုစစ်သားသုံးဦးမျိုးစားဖြစ်သွားပြီးလက်နက်ခဲများတိတ်ဆဲရမိဆိုတဲ့သတင်းပဲဖြစ်ပါတယ်နော်တရင်ကောင်းလေးပါပဲနောက်ထပ်တင်းတဲ့ဘုတ်ကတော့ဝက်လက်မြို့နယ်ရွာသားကြီးရွာအတွင်းတက်ဆွဲထားသောစစ်တပ်ကိုတိုက်ခိုက်မှုစစ်သား3ဦးမျိုးစားဖြစ်ပြီးကံကောင်းနဲ့တိုက်ပွဲဖြစ်ပွားပြူစောတိ4ဦးမွေးငါဖြစ်သွားတယ်ဆိုတဲ့တရင်ကောင်းလေးဖြစ်ပါရဲ့နော်ဟုတ်ကဲ့ကျွန်တော်ပထမဦးဆုံးတရင်ဗီဒီယိုနည်းနည်းကြည့်ရမှာတော့ဒီကိုရှယ်လေးတက်ဆက်ထားတဲ့ဗီဒီယိုပေါ့နော်အဲ့တော့ဒီတရုတ်နဲ့ဒီအမေရိကန်ရဲ့အရေးခင်းလေးတွေရဲ့ဘာကြောင့်ဒီတရုတ်ကမြန်မာပြည်ကိုအလောတကြီးလိုချင်နေတာလဲပေါ့နော်သူရဲ့ဒီစီးပွားရေးလမ်းကြောင်းတွေဖောက်ချင်တဲ့အကြောင်းတွေရဲ့တခြားကမ္ဘာမြေနဲ့တွင်ပြင်းနေပေါ့နော်ဒီကမ္ဘာတတိယဆစ်ဖြစ်နိုင်ပြီအခြေအနေတွေရဲ့အဆပေါ့နော်သုံးသက်တင်ပြထားတဲ့ဗီဒီယိုတစ်ချက်ကြည့်ကြည့်လာအောင်နော်ဘာလို့မင်းအောင်လိုက်စစ်တပ်တစ်ခုတည်းနဲ့ဗမာနိုင်ငံကြီးကိုလုံခြုံရေးပေးလို့မရတော့ဘူးဆိုတော့တိရွာတိလာအိုလည်းတိရွာဒီတိုင်းလုပ်လိုက်တာပဲကမ္ဘောဒီးယားလည်းတိရွာဦးလက်တည်ကြီးပဲโอเคဆိုတော့ဗမာလည်းဒီတိုင်းဖြစ်ရဆိုတော့တိရွာကအဲ့လိုသွားဗမာပို့ရေးပါဘာကြောင့်ပို့ရေးပါဆိုတော့အိန္ဒိယသမုဒ္ဒရာတွေကိုဝင်ဖို့အတွက်အတူဆုံးလဲအမြန်ဆုံးခရီးအကြီးမားဆုံးအင်အားစစ်ရေးကုံတွယ်ရေးเนาะဒါကြဒီလမ်းပဲရှိဒါကြောင့်ဘုံမေအောင်လိုင်းတို့ကတော့အာဏာအတွက်ဆက်လက်ခံမယ်ပြင်စရာရှိတာလဲပြင်မယ်တတ်စရာရှိတာလဲဆက်တတ်မယ်ပြီးရင်တရုတ်နဲ့ပေါင်းပြီးတော့တတ်မယ်အဲ့ဒါကျွန်တော်အမှန်တိုင်းပြောတာအဲ့ဒါ2030မတိုင်ခင်မှာတရုတ်တာဝပြီးအောင်လုပ်မယ်ဒါကြောင့်ရွေးကောက်ပွဲရတဲ့နည်းနဲ့လုပ်မယ်တရုတ်ရဲ့ဆက်လက်တော့ကြီးနေတယ်တကောင်ချင်းတော့ရည်ကြီးတာကိုမကူဘူးတကောင်ချင်းရဲ့အရင်ကောက်အခုတနိုင်ငံလုံးမှာ23ရာခိုင်နှုန်းပဲတကောင်ချင်းကောက်လို့ရဒီကောင်နေထုတ်မပြောဘူးတကောင်ချင်းကောက်တာဘယ်တော့ပြီးမလဲဆိုပြီးတင်တဲ့ချိန်ပြီးမယ်အတူတူပဲ2008အခြေခံဥပဒေလိုနာကစ်ဖြစ်နေတဲ့အချိန်မှာ referendum ခေါ်ပြီးပြထန်းတယ်မှလားအခုရည်ကြီးနေတဲ့အချိန်မှာတကောင်ချင်းကောက်တယ်အတူတူပဲကာလလေးပဲလွှဲတယ်ဖြစ်စဉ်ဖြစ်ရက်လေးတွေကမတိမ်မရင်လေးတွေအကုန်တူးနေတယ်ဒါတွေကိုကဲ2025မှာရွေးကောက်ပွဲလုပ်မယ်ဆိုတတိုင်းပြည်လုံးငချင်းလှုပ်ပြီးပြိုကျနေလေအဲ68ရာခိုင်နှုန်းနဲ့သူတို့နိုင်တယ်လို့ဟုတ်မယ်အရေးကြီးတာကအာဏာလက်မလွတ်သွားဘူးနဲ့သူတို့ကိုကြားကန်ထားပြီးတရုတ်ပြည်ကိုအတင်းဆွဲပြီးတော့သူတို့ကဆက်အုပ်ချုပ်မယ်ဒါမျိုးကိုကျွန်တော်ပြောတာဒါကြောင့်ဒီရထားလန်ကားလန်အတွက်တစ်ချက်အိန္ဒိယသမုဒ္ဒရာတွေကိုတရုတ်ကအလုံးအရင်နဲ့ခင်ဗျားတို့ကြည့်လိုက်ပါယူကရိန်းရုရှားစစ်ပွဲကိုကြည့်လိုက်ပိုရှင်းပါလေဒါဘယ်လိုပုံစံမျိုးနဲ့လက်နက်တွေပို့ကြလဲဆိုပိုရှင်းနေဗျလူနဲ့တည်သွားလက်နက်မရှိဘူးတော့ကားနဲ့ရထားနဲ့ပဲပို့ကြဒါဒါပုံပြီးပဲတင်းပေါ်နဲ့ပို့လို့ကမတိကြဘူးဟောတော့ခဏအပြစ်မြုပ်ခံနေရတာဆိုတော့အဲ့ဒါနဲ့သူကဗမာကနေဖြတ်ပြီးတော့ဒီအိန္ဒိယသမုဒ္ဒရာနိုင်ငံများဒီဈေးကွက်ရောနော်နိုင်ငံရေးအရာရောလွှမ်းမိုးဖို့သူလုပ်မှာဗမာကတော့စိတ်ခံဗောဓရာလောက်ဖြစ်သွားမယ်ဗျာဟုတ်လာသမျှတရုတ်ကအပုံတက်နေမယ်ဗျာဒါပဲလောလောလတ်လတ်ခင်ဗျာဘာလုပ်လဲများထင်လို့လဲပြောရင်လေခင်ဗျားတို့ကျွန်တော်စိတ်ဆိုးမယ်ကျွန်တော်အမှန်ကြီးပြောရတာနိုင်ငံကြားကိုပီအာတို့ဘာပတ်ပတ်စပုတ်ကြီးလည်းအများကြီးပဲတလို့စီမှာဆိုတော့အခုသွားတယ်ဘာလဲ business နဲ့သွားတယ် PV နဲ့သွားတာဘာလဲမသိဘူးဟောဘလို့ပဲသွားထိုင်းရောက်တော့ဘာလုပ်လဲတရုတ်ပြည်ကိုသွားဖို့အတွက်တရုတ်ဖြီးတွေနဲ့ယူဖို့အတွက်တရုတ်နဲ့ချိတ်ထားတယ်မြန်မာပြည်တွေရပဲနော်ပွဲစားထိုင်းမှာစောက်တော့တရုတ်နေရင်အပြည့်တင်ပြီးသွားနေတာအခုအကြိမ်ပေါင်းမနေတော့နော်မနေ့ကလည်းတင်ဆက်ခဲ့တယ်ပေါ့နော်ဒီတရုတ်မရလို့ဖို့ပေါ့နော်ဒီလူကုန်ကူးနေတာမြန်မာမျိုးသမီးတွေလူကုန်ကူးနေတာတော်တော်လေးကိုချေချေပြန်တွေ့နေပါတော့နော်အဲ့ဒါကဒီဆက်ဆက်လာပြီပေါ့နော်ဖြည်းဖြည်းနဲ့ဘာလို့ဆိုမင်းကလေးတွေလေအလောက်ကန်လည်းမရှိဘူးလှပချင်တယ်လေပတ်ဆိုင်လေးလူချင်တယ်လေဆိုနောက်ဆုံးမလုပ်လိုက်လေအကုန်လုံးတရုတ်မရသွားလို့နေတာတရားဝင်လူကုန်ကူးနေတဲ့ပုံစံဖြစ်နေခုတရုတ်နိုင်ငံတည်းကိုဝင်နေတာမြန်မာအမျိုးသမီးတစ်လောက်9000ဝန်းကျင်ရှိဒါကျွန်တော်အမှန်တိုင်းပြောတာအရင်ကြီးမားတဲ့လူကုန်ကူးဒါကိုဒီစစ်တပ်ကူတိုင်းတိဟုတ်ကဲ့ဆိုတော့ဒါကျွန်တော်တရင်ပဲပြောပြဒါတရုတ်ကိစ္စဒါဆိုရင်တရုတ်နဲ့အမေရိကန်ဒုတိယကဘယ်နေရာမှာထိတ်တိုက်တွေ့မလဲထိတ်တိုက်နှင်းနေရာတွေ့နိုင်တယ်
เนาะอะกูเดโมแครตเนี่ยเดโมแครตเนี่ยรีพับลิกันเนี่ยปล่อยให้หนีจ๋าได้ทีละมาเดโมแครตไหนยังไต้หวันโตยยอกอยู่เลยรีพับลิกันทรัมป์ไหนเนาะตะยุบไอ้เหล่าชนะซอหลูไม่ย่าหรอกเนาะ2029 30ที่ตะยุบซอกอ่ะเนาะดาบิเม้เดโมแครตเป็นไหนๆรีพับลิกันเป็นไหนๆประมาณနိုင်ငံกูรอตะยุบคุณน่ะပြောเลยสีมันเกงโหลดลงอย่าไอ้ไอ้สีมันเกงปี้ลูกตะยุบกะคุณน่ะหลูบ่เปียซีบัวยีกုံตวยยีสิยีแหน่แช่เมสู่แล้วเฉิงจ้ามาอินเดียตมุติยามาตะยุบเนี่ยอเมริกันอินอาสุไถ่ไล่ตุ่ยจ้าอะกูတော့ไม่ตุ่ยอ่ะจนเราပြောอยู่ไต้หวันอยู่ในนี่ตุ่ยเดโมแครตไหนยินตะเปียกกะบาสิขึ้นไหนจนเราอะเปียกเปียวทรัมป์ไหนยินดีลีขึ้นตัวไม่เพียงหมดขึ้นมั้ยดีลีขึ้นตัวโอเคเนาะยะดาดุติยากะบะดุไหนไหนมะไหนไหนประมาณไหนงานกูตุลุติยาชีดาตุเสร็จลงมั้ย2030มาไต่ยินยะถาแลกาแลอะปิกูเม้งจောက်อยู่ดุติชอบอยู่တော့ตุสิเอ็นอาร์ซีบัวยเอ็นอาร์နိုင်ငံကြီးဒါဒီအားလုံးအိန္ဒိယသမုတ်တရားနေကိုလိုနီလောက်လွှမ်းမိုးနိုင်ဖို့အတွက်ဒီမိုကရက်နိုင်ငံရီပပ်ဘလစ်ကန်နိုင်ငံတိဘတ်တာဆက်လုပ်เนาะအခုရှိနေတဲ့စစ်တပ်ကိုကြားကန်ပေးပြီးတော့ဆိုတော့ဒါတရုတ်နဲ့အမေရိကန်ထိတ်တိုက်တွေ့မယ်နေနေရကတစ်နေရာလည်းရှိတယ်ကမ္ဘာလေပိုင်းမှာမတွေ့ဘူးတရုတ်ကကမ္ဘာလေပိုင်းကိုဝင်တိုက်လောက်အောင်တရုတ်ကအဲလောက်ပုံကြမခံဘူးအင်အားမထည့်ဘူးကစိတ်ချတိယကသူ့နေရာကိုသူအပြတ်ယူတယ်ပြီးရင်သူ့ဘေးပတ်ဝန်းကျင်ကိုသူယူတယ်ဒါဒါဒါကိုလိုနီတွေရဲ့သဘောတရားပဲဆိုတော့ထိုင်ဝမ်ယူတဲ့နေ့အမေရိကန်နဲ့ထိတိုက်တွေ့မယ်ကူမင်းကြောက်ဖြူရထားလန်းပြီးလို့တရုတ်စစ်အင်အားတွေအိန္ဒိယသမုဒ္ဒရာဘက်ကိုဆင်းတဲ့နေ့တွေ့ပမာနိုင်ငံတော့မြေစာပင်ဖြစ်သွားမယ်ဒီမြေစာပင်ဖြစ်အောင်တွန်းပို့ခဲ့တာအခုလက်ရှိမြန်မာစစ်ကောင်းဆောင်ဖြစ်တယ်ဒါပဲဒါကိုကျွန်တော်ပြောတာအဲ့မှာထိတိုက်တွေ့ဒါဆက်ခုရှိတယ်နောက်တစ်ခုကျွန်တော်ပြောမှာတော်တန်ကြီးတိုင်ဝမ်ကဘာလုပ်တယ်တရုတ်ဘာလုပ်လဲမြန်မာစစ်တပ်ဘာလုပ်လဲဖြတ်လေးပြတ်လို့ဟုတ်တယ်မြန်မာစစ်တပ်ကတော့ဒါဟိုးရီးယားဖြတ်လေးပြတ်လို့အခုတရုတ်ကဖြတ်ငါးပြတ်တယ်တစ်ဖြတ်တောင်တူလာသေးတယ်ကဘာဆိုင်လို့လဲဒါဆိုကျွန်တော်အရှိရပြောခဲ့တဲ့ဥစ္စာတွေမပတ်သက်နေဘူးလားဒီစစ်တပ်ကြီးအသက်ရှင်ဖို့အတွက်မြန်မာတပြည်တူလုံးကိုစားဖို့တောက်ဖို့ဝယ်ဖို့ချမ်းဖို့ကုံတွယ်ဖို့ရောင်းချဖို့အခွင့်အလမ်းမရှိအောင်တရုတ်ကလုပ်ဘာဖြစ်လို့ဘူတန်ရွှေတစ်ခက်လုံးတရုတ်ပဲပြီးခဲ့ဘူတန်စိန်တစ်ခက်တရုတ်ပဲပြီးခဲ့ဒေါ်ဆဲဆူကြီးတစ်ခက်လုံးเนาะတရုတ်ကိုပြီးခဲ့အခုမင်းအောင်နိုင်လို့လဲဒါပဲဆိုတော့တရုတ်ကတိသွားပြီလေကျွန်တော်ပြောတဲ့အစာရင်ကြီးချုံတိတ်ကြောက်ဖို့ကောင်းတယ်ဖြတ်လိုက်ပြီခင်ဗျားတို့ကမရှိတော့အော်နေကြပြီအစာတောက်တွေမုံစီတွေမုံဘာတွေမုံခင်ဗျားတို့ဗျာမင်းအောင်နိုင်ဒီစစ်တပ်ကြီးကပြည်သူလူထုအပေါ်ကိုเนาะဒါကျွန်တော်ပြောချင်တာကตู่ไต่နေတဲ့နေရာตู่မနိုင်လို့ဖြတ်လေးပြတ်လောက်တာကโอเคမြန်မာစစ်မဟာဗျူဟာရာလောက်တယ်ဗျာဒါကိုကျွန်တော်โอเคနားလဲဒီဘက်ကလည်းဒီဖြတ်လေးပြတ်ကိုရအောင်ဖောက်တိုက်မယ်ဗျာတော်လိုင်းကြီးဖွဲ့တယ်ကဘာဆိုင်လို့လဲတရုတ်တရုတ်ကဘာလိုက်လောက်ပြီးလဲဆိုတော့ပလင်းတူဘူးဆိုဖြစ်နေပြီဆိုတာတော်လိုင်းကြီးအင်အားစုတွေကောင်းကောင်းသိဖို့လို့သိပါဒါဆိုတရုတ်ကျိုးစီးပွားတွေဖြတ်စည်းဖို့လားဆိုတော့မဟုတ်ဘူးကျွန်တော်ပြောတာခင်ဗျားတို့ဘာလို့လဲဗမာတွေကတန်လိုက်နေတူတယ်တက်လားအမျိုးတူရင်တွန်းကန်ပြီးတော့အမျိုးမတူတာကိုလိုက်ဆွဲတယ်ခဲ့တန်လိုက်ရတဲ့ဘောတရားအမျိုးတူတာကိုမရှိလုံးဘူးဗမာကကိုတိုင်းသူပြည်သားအချင်းချင်းကိုတော်လိုင်းအဖွဲ့အချင်းချင်းကျွန်တော်ပြောတဲ့ညီနောင်၃ဘွဲ့နေ၁၀ဘွဲ့ဖြစ်အောင်လို့အခုညာဒီသားကိုအဲ BPL ကဆင်းမယ်ဗျာဟာအဲ့ဒါကိုအန်ယူဂျီလက်အောက်မှာနေရမယ်လို့ခူတာနေရအန်ယူဂျီအကြောင်းလဲခင်ဗျားတို့သိချင်ချင်ချင်းမြင့်မြင့်သိချင်ရင်ကျွန်တော်ပြောတာမယုံနဲ့ခင်ဗျားတို့စာလေးပါလေးဖတ်ခင်ဗျားတို့ပြောလိုက်မယ် newsnow.com ကိုရိုက်လိုက်NEWS news စပိတ်လေးချ NOW.com ဆိုရိုက်ခဲ့လိုက်အဲ့ပေါ်လာတဲ့ website မှာ search bar မှာမြန်မာဆိုတော့ရိုက်ခဲ့လိုက် enter ခေါက်လိုက်မိနစ်လိုက်မြန်မာနိုင်ငံရဲ့သတင်းအဲ့ဒီမှာရှိတယ်မိနစ်လိုက်ကိုရှိဒါကျွန်တော်အမှန်တိုင်းပြောတာ newsnow.com ဟုတ်ပြီနော်ထပ်ပြောဦးမယ် newsnow.com နိုင်ငံတကာသတင်းပညာရှင်တွေက NUG ကိုဘလောက်ထိတောင်တုံးတက်ထားလဲသိလားဟမ်ရှင်းရှင်းပြောရင်အီနာလိုက်ရှူနေတဲ့ခွေးတွေလို့တော့မကြီးတာတမယ်ပဲကြံတော့တန်တမန်အီနာလိုက်ရှူနေတာတဲ့ဟောပြီနော်ဟမ်မျိုးတူတာတွေတွန်းကန်နေဟမ်မျိုးမတူတာတွေလိုက်ဆွဲစားနေဆိုတော့ကျွန်တော်ပေးခြင်းနဲ့ message ရိုးရိုးရှင်းရှင်းလေးစီးလုံးညီညာအောင်ကြောင်းဖြာနော်မူလာတန်းခလေးကိုယ်တိုင်တိတယ်ညာဒါပဲဆိုတော့တော်လိုင်းကြီးတက်ခွက်ကြီးအခုအညာဒီသားကိုဘသူဆဲမယ်ဟိုလူဆဲမယ်ဟာအန်နူဂျီအောက်မှာမနေဘာဖြစ်မယ်နော်ခင်ဗျားတို့အဲ့ဒါကြီးဘေးဖယ်လိုက်ဘေးဖယ်လိုက်နော်နောက်တစ်ခါ
တပြိုင်နဲ့အလုပ်လုပ်ရခင်ဗျားတို့ဖရားလောင်းငုံမင်းကွန်အောက်ကနေယုံပြီးတော့ငုံနေအားလုံးကွန်ကြီးကိုလန်ထွက်သွားအောင်ကောင်းကင်ဘုံတပြိုင်နဲ့အကုန်လုံးပြန်တက်ပြီးတော့ကွန်ကိုလေထဲမှာထားပြီးတော့ငုံမဲ့လေးတွေတကောင်ချင်းဝေခင်မှာပြန်တန်းသွားတာ right ရိုးရိုးရှင်းရှင်းလေးတပြိုင်နဲ့လောက်ရမယ်ဒါပဲဟိုကောင်တိုက်ဒီကောင်အိတ်နေမရဘူး okay ပြီးတော့ချင်းရလို့ဟမ်ကျားတို့သွားမယ်နိုင်ငံကြီးကိုအသေးချာချိဖို့လို့ဒါကျွန်တော်အမှန်ပြောတာအန်ဟူဂျီယူလာမယ်ကိုပါလေခင်ဗျားတို့တွေ့လိမ့်မယ်အဲ့တော့ကြာရင်ဟာသူ့ကိုပြုတ်ပြင်ခိုင်းနေတယ်တော့မပြုတ်ပြင်ဘူးငွေထားတဲ့လူတွေကိုသွားကြည့်လိုက်နော်လမ်းဘေးကဂလေးကချီတွေဘာပညာရှင်တယောက်မှမပေါ့ခင်ဗျာဗမာနိုင်ငံကြီးကိုထက်ထဲဝင်းဝင်းဖြတ်တန်းလာတဲ့ကောင်တကောင်မှမပေါ့ခင်ဗျာပြောရင်ရှုပ်ကုန်မှာဆိုလို့မပြောတာနော်လူချင်းတွေ့စွွေးထွေးကြအဲ့လောက်ကြောတာ NLD ရဲ့အာဏာပါဝါကိုခိုးယူသွားတဲ့တကိုးတွေလက်ရှိတရုတ်စဉ်းစားနေတာအဲ့ဒါအမေရိကန်စဉ်းစားနေတာအဲ့ဒါ NLD အစိုးရပြတ်သွားပြီလား NLD ရဲ့ပါဝါတမလဲဒါကိုစဉ်းစားနေတာကဲတော့ NUG ကိုစဉ်းစားနေထင်နေတာ Okay ကျွန်တော်ဒေါ်ဆန်းစုကြည်ရောအယံတနာအယံတနာခွေးတွေအများကြီးမွေးလိုက်ပြီးတော့အဲ့ဒီခွေးတွေကကိုယ်လုံးကျုံအောင်မလုပ်ပေးနိုင်ဘူးနဲ့သူတို့ဝန်စားအတွက်သူတို့ကကို့အသားလေးကိုပြန်ကြိုက်စားသွားတာကျွန်တော်တောင်ဆန်းစုကြည်ဒီတိုင်းပြောချင်တာဆိုတော့ဒါကြောင့်ခင်ဗျားတို့ရိုးရိုးရှင်းရှင်းလေးပဲစဉ်းစားလိုက်ပိုက်ကွန်ကြီးအောက်မှာရှောက်ငုံအုပ်ကြီးကတပြိုင်တည်းဝေဟင်ကိုပြန်တက်ဖို့လုပ်ပိုက်ကွန်ကိုလေထဲမှာထွန့်ပစ်ပြီးတကောင်ချင်းပြန်ထွက်သွားလို့ရပါတယ်လို့ကဲဒါတော့အခုရှယ်လေးပြောတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့မြန်မာပြည်ရဲ့ရေခင်းခြေနေလေးတွေတော်တော်လေးကိုမြင်လာတဲ့ခြေနေရှိပါတယ်နော်အဲ့တော့ဘာဖြစ်ပေါ့ဒီအကြက်ဖက်မရောက်လာရင်ငါပူရတော့ပေါ့နော်အခုချိန်ဒီနောက်တော့မရသေးဘူးねဒီမျိုးအကြက်ဖက်ပဲတွားနေတယ်ဒီမျိုးပုံစံတွေပဲတွားတယ်ဆိုရင်နော်မြန်မာပြည်ရဲ့ခြေနေကတော့တကယ်မတွေးဝင်စရာကောင်းတယ်ပေါ့နော်အဲ့တော့အားလုံးကစုပေါင်းညာပြီးမှတိုက်ပြီးတော့မြန်မြန်သိနိုင်တဲ့ဒီတနည်းပဲရှိတယ်ဆိုတဲ့အကြောင်းကိုတင်ပြရင်းနဲ့နောက်ထပ်သတင်းဗီဒီယိုတစ်ပုဒ်ကိုကျွန်တော်တွားကြည့်လိုက်အောင်နော်တော့နေဒီတပ်စခန်းတစ်ခုဖြစ်ကြောင်းအဆိုပါခေါ်ဖို့တပ်စခန်းတွင်စစ်တပ်၏လူဝင်အား100ကျော်ခန့်ရှိကြောင်းသိရတယ်တော့ဒါကတော့ဒီမှာကြည့်လိုက်အဲ့ဒါမိပြီးတော့ဖမ်းမိတဲ့ရုပ်တွေအကုန်လုံးတိုးလို့တွဲလောင်းတိုးလို့တွဲလောင်းနေရုပ်တွေကဖြစ်နေတဲ့ရုပ်တွေကြည့်တော့မမိခင်မှာဒီကောင်တွေကဘာပြောလဲဆိုတော့မိတို့တွေအာဘာဖြစ်တာညာဖြစ်တာအမျိုးမျိုးကျင်းဝါပင်ပဲမိပြီးတဲ့နောက်မှာရုပ်တွေကအခုရုပ်တွေပဲအဲ့တော့အခုဖြစ်နေတဲ့ရုပ်တွေကိုကြည့်အောင်ဒီတော်လန်ရင်းကကြာလာတဲ့အမြတ်ဒီအာမပြိုဘူးလို့စတဲ့ချင်းတော့မျိုးစုံမစားရဘူးကမှပြောပြီးမြောက်ပေးတယ်တကယ်ရှေ့တန်းစစ်မြေပြင်မှာဘဝတွေပေးအသက်တွေရင်းနေရတာအခုဗီဒီယိုဖိုင်ထဲမှာမြင်သွားတာတိုင်းနော်ထော်ချိုးထော်ချိုးနဲ့တော့ခြေပြက်တဲ့ကောင်နဲ့လက်ပြက်တဲ့ကောင်နဲ့အဲ့တော့ဒီခြေပြက်တဲ့ကောင်လက်ပြက်တဲ့ကောင်တွေကအရင်ဖြစ်လို့မျိုးတော်လန်ရေးပြီးတော့ရက်ွက်ထဲလိုက်ပြီးတော့စာအုပ်ဗလာစီဘုကျုံအောင်စံပုံလို့ဒေါအောင်စံစစ်ကြီးပုံလို့လိုက်ရောင်းလို့မရတော့ဘူးတော့အရင်ဖြစ်ကတော့ရတယ်တနာတော့စစ်ဘုထမ်းအောင်ဟောတော့ဗလာဂျိုင်းတော်ကြီးနဲ့လိုက်ပြီးတော့ဗာရောင်းနေတာဒူလေးတို့ရဲ့ဒူမကြီးရဲ့ဝဲပါစက်တဖြစ်ချွေးတပြိုင်ကျန်းအိုင်နဲ့တနာတော့ဝဲထားတယ်နော်ရောင်းတဲ့ပုံကလည်းဒီလူတို့အကြိုက်ကိုဘုကျုံအောင်စံပုံလို့ဒေါအောင်စံစစ်ကြီးပုံလို့ဆိုတော့ဒီသူကဒီကောင်ပြည်သူခေါင်းဆောင်တွေပုံဆိုရင်အမျက်တလို့ထားကြတယ်အဲ့တော့အခုတော်နိုင်ရင်အလွန်ကာလမှာအဲ့လိုဗိုလ်ချုပ်အောင်ဆန်းပုံဒုက္ခိတဘဝနဲ့လိုက်ရောက်မယ်ဆိုရင်ဒီသူကမေးတော့မှာခင်ဗျားခြေောက်ဘာဖြစ်တာလဲပြစ်ပြန်သူတို့ကအာဟုတ်တယ်27အာနာတိန်တို့ကကျွန်တော်စစ်ကောင်စီတက်ထဲမှာဝင်တော့နော်မိုင်းနေမိွားတာပါတစ်ဖက်ကလက်နက်ကြီး PDF တွေပြစ်လိုက်တဲ့လက်နက်ကြီးထိွားလို့ပါဒါကြောင့်မလို့ကျွန်တော်ဒုက္ခိတဖြစ်သွားတယ်ဆိုလို့ရှိရင်ပါပိတ်ရက်ခံမထိတန်ကောက်အကောင့်ပြေကြတယ်ဟုတ်တယ်အဲ့ဒါဖြစ်လို့လက်ရှိအောက်မှာတိုက်နေတဲ့စစ်သားတွေရဲတွေအနေနဲ့ကလည်းတချို့တလေဆိုရင်တော့ဒီ social လူမှုကွန်ရက်နဲ့လုံးဝကင်းကွာအောင်နေထိုင်ရတဲ့ဟာတွေအများကြီးရှိတယ်အဲ့တော့သူတို့ကတော့မတိအောင်အဲ့တော့မတိလို့ရှိရင်လည်းကို့ညီကောင်မောင်နှမမိသားစုအချမ်းတူတွေကကို့ဆွေမျိုးသားချင်းကိုတည်ပို့ရမယ်အပြင်မှာတော့ဒီလိုဒီလိုဖြစ်နေတယ်မင်းတို့စက်ထဲကတည်နေတယ်မင်းတို့နားမထောင်နဲ့အထက်အပြင်မှာဖြစ်နေတဲ့ပြဿနာဒီလိုမင်းတို့စစ်တပ်ကစက်နိုင်လို့မရတော့စက်တဲ့ဖြင့်ရှင်းပြရမယ်ပြောဆိုရမယ်ကို့လူကိုနောက်ဆုံးအပြင်မထွက်နိုင်တော့မှအတွင်းမှာနေပြီးတော့ဒီစစ်ခေါင်းဆောင်တွေခိုင်းတဲ့မြစစ်ရာဇဝတ်မှုတွေမကျူးလွန်ပြီးအောင်ထိန်းသိမ်းဖို့တောင်းရှိတယ်အဲ့လိုမဟုတ်ဘဲနဲ့ကိုကနော်အာငါတို့ကစစ်တပ်ဖက်ကအရုပ်စစ်တပ်ကိုဘဒူဘာပြောပြောရန်လုတ်ပြစ်မယ်လို့နေမယ်ဆိုရင်တော့ကိုချစ်တဲ့လူမျိုးတွေကိုချစ်တဲ့အဖွဲ့အစည်းကမြောင်းထဲကိုရောက်ဆက်ရောက်အောင်တွန်းပို့လာတဲ့အတူတူဖြစ်သွားတယ်။နော်အခုကြည့်လိုက်ကိုလည်းမြောင်းထဲရောက်နေပါပြီ။နော်တကယ်တိုက်ပွဲမှာခံရတာကြည့်လိုက်ဒုက္ခတာကြီးမင်းအဲ့လိုမျိုးဗီဒီယိုဖိုင်တွေကြတော့စစ်တပ်ထောက်ခံပါတယ်ဆိုတဲ့ဘောမာကြီးပဲရောက်သွားပြီ။ဟမ်။လာပြောလေလာမြောက်ပေးဦးလေမမြောက်ပေးဘူးတို့ခံရတာမဟုတ်ဘူး။အဲ့တော့မင်းအောင်နိုင်ဆိုမျိုးသားချင်းညီကောင်မောင်တို့စစ်တပ်ထဲမှာအသေးခံတိုက်နေတောင်မှမရှိဘူး။နော်။တို့ဘက်ကပြောနေတယ်ဗာဇော်ဝင်ဆိုရဲ့တာသမီးတွေညီကောင်မောင်တို့တော်လိုင်းထဲမှာမရှိဘူးလေရှင်းပြန်မလို့ဒေါက်တာဇော်ဝင်စိုးလိုလူမျိုးတယောက်ပါထားတာနဲ့တော်နိုင်ရဲ့ဘလောက်ခွန်အားဖြစ်သွားပြီမလို့ဘူးပြည်သူကကြည်ပြူပြီးတာ
ဒါပေမဲ့မင်းတို့မင်းအောင်နိုင်လို့ကောင်းမျိုးခေါင်းဆောင်လှုပ်လှုပ်ပေါက်ခဲလှုပ်နေဟောအောက်ကနေအသေးခံတိုင်းကမင်းတို့အောက်မှာရှိတဲ့မင်းတို့အောက်တန်းကြီးသားတွေကြီးပြူတာငါတို့ဒေါက်တာသော်ဝေသိုးတို့ဒေါက်တာဆာဆာတို့စသက်ဖြင့်ဒီတော်လှန်ရေးဘက်ကခေါင်းဆောင်တွေသူတို့တားသပြီးတော်လှန်ရေးဝင်လို့ဆရာမလို့ဘူးသူတို့တယောက်ထုတ်တာနဲ့သူတို့မှတောင်းရင်ကြည့်ပြီရှင်းလားလို့မသိဘူးသူတို့ဘဝဒေါက်တာသော်ဝေသိုးဆိုရင်သူ့ဘဝကတော့ပါရဂူအစ်င့်သူတို့ပါရဂူမျိုးကိုဘယ်နိုင်ငံတော်တော်ကိုလက်ခံပြီးတာသူ့ကိုကျိုးစည်းဘွားဆိုစိုက်တဲ့နိုင်ငံမှာလှုပ်လို့ရတယ်ရှင်းလားလို့မသိဘူးဒါပေမဲ့ဒီနိုင်ငံအတွက်ဒီဆရာကြီးကသူကိုကျိုးစုံပြီးတော့ဒီတော်လှန်ရေးလုပ်တာအခမတိသူ့ဘဝအသေးခံမှာအတက်ကဆာဂျင်းပြီးသူပေးထားတာဒီပေါ်မှာတင်ပြည်သူကယေရှုသင်းနေပြီးတာတန်ဖိုးချင်းမတူဘူးမင်းတို့စစ်ခွေးခေါင်းဆောင်တွေကမင်းတို့သူတို့ဆွေမျိုးသားချင်းကိုကျိုးအတွက်လုပ်တာကဲဒါတော့ကုစည်းရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ဗီဒီယိုရမ်းရှိမှဆိုလို့ဒီလောက်တည်းပဲဖြစ်လိုက်ပါတယ်နော်အဲ့တော့ဒါကတော့ဒီစဉ်းစားမယ့်ဟာဖြစ်ပါတယ်နော်သူတို့တိုက်ပေးနေတာဘသူအတွက်လဲဆိုတာအခုချိန်ဒီမတိသေးတဲ့လူတွေရှိတယ်တချို့ကျလည်းခေါင်းမောင်းနေဆက်တိုက်တဲ့လူရှိတယ်ဗောနော်တချို့ကျလည်းအဲ့လိုသတင်းအမှောင်ချခံထားရတော့ကာကနနာဘာမှမသိဘဲနဲ့တိုက်တဲ့လူတွေရှိတယ်ဗောနော်ဘာဖြစ်ပြောအခုလိုမျိုးဗောနော်သူတို့ဘက်ကလူတွေကိုအဲ့လိုမျိုးဖမ်းခံရတဲ့ဟာတွေဒဏ်ရာရတဲ့ဟာတွေကိုပုံလေးဗီဒီယိုနဲ့ချပြတဲ့အချိန်မှာတော့သူတို့ဘက်ကလုံးဝအတန်တိတ်သွားတာဖြစ်ပါတယ်နော်အဲ့တော့ဒါသူတို့ဘက်ကဒီ lobby တွေပေါ့နော် lobby တိုက်ကြောင်လေတချို့တွေတော်တော်လေးပေါ့နော်အချိန်ကြီးဆိုးလာတာရှိရပါတော့ဟိုမှာဒီစစ်တပ်ဆိုရင်တကယ်တိတ်ကြတယ်ဒီမျိုး lobby တွေက on လုံးလို့ပဲလမ်းမရောက်သွားတယ်လို့ပဲအားလုံးကတုံ့တက်ထားလည်းဖြစ်ပါတယ်နော်ဟုတ်ကဲ့နေ့လေးဖြစ်ခင်တစ်ဖြက်အနေနဲ့ပေါ့နော်ဗီဒီယိုလေးကဒီလောက်ပါပဲနော်အစားဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ညချမ်းမှာကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမှာနော်